ကျွန်တော်ဒီနေ့ sharing လုပ်ပေးခြင်းတဲ့ topic ကတော့ SQL Accounting software မှာ period တွေကို log လုပ်တဲ့နည်းလမ်းကိုပြပြပေးမှာပဲဖြစ်တယ်။ဘာကြောင့် period တွေကို log လုပ်ရလဲဆိုရင်ကျွန်တော်တို့က year end တွေ month end တွေလုပ်ပြီးတဲ့နောက်ပိုင်းမှာသို့မဟုတ် auditing တွေလုပ်ပြီးတဲ့အချိန်မှာသို့မဟုတ် final report တွေကိုကျွန်တော်တို့ printed လုပ်ပြီးတဲ့အချိန်တွေမျိုးမှာပြီးခဲ့တဲ့ transition တွေကိုပြန်ပြင်ခွင့်တွေအသစ်ထပ်သွင်းခြင်းတွေကျွန်တော်ပြုလုပ်လို့မရအောင်ကျွန်တော် log လုပ်ခြင်းပဲဖြစ်ပါတယ်။ဆိုတော့ဒီနေရာမှာပထမဦးစားဒီ log ကိုတိဆောက်ဖို့အတွက် admin user နဲ့ login ဝင်ရမှာပဲဖြစ်ပါတယ်။ဆိုတော့ admin user နဲ့ login ဝင်ပြီဆိုရင်ပထမဆုံးသွားရမှာကတော့ tools menu ထဲမှာရှိတဲ့ maintain acceptable transition date ကိုသွားရပါမယ်။ဒါ acceptable လို့ပြောတဲ့အတွက်ကြောင့်ကျွန်တော်လက်ခံတဲ့ date ကိုဆိုလိုတယ်ပိတ်တဲ့ date ကိုမဆိုလိုဘူးကျွန်တော် plus ကိုနှိပ်မယ် date နေရာထည့်မယ်။အခုတော့ကျွန်တော်တို့က17လပိုင်း transition တွေကိုခွင့်ပြုမယ်ဆိုရင်တော့17လပိုင်း1ရက်နေ့ကနေ30ရက်နေ့ဒီ transition တွေအကုန်လုံးကျွန်တော်ရိုက်ခွင့်ရှိတယ်30ရက်နိုဝင်ဘာရက်ကျွန်တော်တို့နောက်ပိုင်းဖြစ်တဲ့ကျွန်တော်ဒီဇင်ဘာလတွေဇန်နဝါရီလ2023 transition တွေကိုရိုက်ခွင့်မရှိသလို1ရက်နေ့နိုဝင်ဘာရက်အရှေ့ပိုင်းရက်တွေဖြစ်တဲ့အောက်တိုဘာလ transition တွေဩဂတ်လ transition တွေဇွန်လလ transition တွေကိုလည်း back date နဲ့ပြန်ရိုက်ခွင့်မရှိဘူးတဘောကတော့ခွင့်ပြုထားတဲ့ period အတွင်းမှာပဲ data ကိုရိုက်ခွင့်ပြုမယ်ဆိုတဲ့သဘောဆိုလိုတယ်။ကြေးရည်များကျွန်တော်တို့ကအော်တိုဘာလမှာ journal ရိုက်ဖို့ audit adjustment တွေရှိတဲ့အတွက်ကြောင့်ခွင့်ပြုခြင်းနဲ့ဆိုခဲ့ရင် additional plus sign နဲ့ not line ထည့်ပါမယ်ဆိုတော့ November လတော့ခွင့်ပြုပါမယ် November လထဲမှာရှိတယ်တရက်အောက်တိုဘာလကနေ31အောက်တိုဘာအထိကိုတော့ transition တစ်ခုကျွန်တော်ခွင့်ပြုပါမယ်ဒါပါလဲဆိုတော့ journal entry ဆိုလိုတာကတော့အောက်တိုဘာ1ရက်နေ့ကနေ31ရက်နေ့အတွင်းမှာ journal entry ကိုတော့ရိုက်ခွင့်ပြုမယ်သို့တော့တခြား transition အလုံးပိတ်ထားပါမယ်။ November နဲ့တစ်လလုံးကိုတော့ transition အလုံးရိုက်ခွင့်ပြုမယ်။ကျန်တဲ့ boundary ပြင်ပမှာရှိတဲ့ transition အလုံးကိုတော့ကျွန်တော် user အလုံးရိုက်ခွင့်မပြုဘူးဆိုတဲ့သဘောမျိုးဆိုလိုပါတယ်။ကျွန်တော် save လုပ်ပါ။ဒါ first step 1 step 2အနေနဲ့ကကျွန်တော် user တွေမှာကျွန်တော် log လုပ်ရပါမယ်။ user တွေမှာ log လုပ်ဖို့အတွက် tools ထဲမှာရှိတဲ့ maintain user အခုထဲမှာကတော့အခုကျွန်တော် admin login ဝင်ထားတဲ့ admin user ကတော့ log လုပ်ခွင့်မရှိဘူး log လုပ်ရင်လည်းပဲသူကကျွန်တော် effect မရှိဘူး other user တွေဖြစ်တဲ့ master user မဟုတ်တဲ့ sales တွေ purchase တွေ account 1 2 3 4 user များကိုကျွန်တော် log လုပ်နေပြပေးပါမယ်နံပါတ်1 account ကိုတစ်ပိတ်လေးနှိပ်မယ် account user မှာကျွန်တော်က edit move button ပေးမှာရှိတဲ့ access control ဒီထဲမှာပေးရမယ့် log ကကြတော့နံပါတ်1အနေနဲ့ကျွန်တော် tools menu ထဲကိုသွားပါမယ် tools menu ထဲမှာရှိတဲ့သူကဒီ maintain acceptable transition တွေကိုဝင်ပြင်ခွင့်မရှိအောင်ဝင်ခွင့်မရှိအောင် maintain acceptable transition ရဲ့ HQ ကိုကျွန်တော်က tick ဖြုတ်လိုက်ပါမယ်။ဘောကတော့ဒီထဲဝင်ခွင့်မရှိဘူး။ဝင်ခွင့်မရှိရင် new တွေ edit တွေ delete တွေလည်းလုပ်ခွင့်မရှိတော့ပါဘူး။ဒုတိယအဆင့်အနေနဲ့သူကတော့ maintain user တွေ maintain group တွေလောက်ပန်ခွင့်မရှိတဲ့လူဖြစ်ရပါမယ်။နောက်ဆုံးအရေးကြီးဆုံးချက်ကတော့ override acceptable transition date ကို tick ဖြုတ်ပေးရပါမယ်။ဒါ tick မဖြုတ်ဘူးဆိုရင်တော့user တွေက override လုပ်သွားနိုင်တယ်ဆိုလိုတာကကြတော့ one in allow ပဲပေါ်မယ် okay နှိပ်လိုက်ရင် save ဖြစ်သွားမယ်ဒီ process မရှိအောင် override ကိုလည်း take ဖြုတ်ပေးရပါမယ်ပြီးရင်ကျွန်တော် save နှိပ်ပါမယ်ပြီးရင် close နှိပ်မယ် account user ကို save နှိပ်ပါမယ်ဆိုတော့ပိတ်ပါမယ်အခုကျွန်တော် security log အရာနံပါတ်1ဆင့်နေနဲ့ tools ထဲမှာရှိတဲ့ maintain acceptable transition ဆင့်အနေနဲ့ maintain user ထဲမှာရှိတဲ့သက်ဆိုင်ရာ user access control ပိတ်ပြီးပြီဆိုရင်ကျွန်တော်အခု testing ဆန်းကြည့်ပါမယ်testing ဆန်းဖို့အတွက်ကျွန်တော်တို့က account login user နဲ့ကျွန်တော်ဝင်ပါမယ် account user name မှာ account password ကျွန်တော်ရိုက်ထည့်မယ် enter user ထဲကို login ဝင်ပြီဆိုခဲ့ရင်တော့ကျွန်တော် cache entry ရိုက်ကြည့်ပါမယ် new အခုတော့ကျွန်တော် November လအတွင်းမှာဆိုခဲ့ရင်တော့ရရင်တော့ save လုပ်ခွင့်ရှိနေပါလိမ့်မယ် exam အနေနဲ့ကျွန်တော်ဒီနေရာမှာ cash in hand ledger ကတော့ salary ဆိုကြပါစို့ amount ကတော့ကျွန်တော်100 exam ရိုက်ကြည့်ပါမယ်save လုပ်ခွင့်အဲကျွန်တော် save လုပ်ခွင့်ရှိတယ်အခုကတော့ back date အနေနဲ့ကျွန်တော်တို့က new ဆိုတော့1ရက်အောက်တိုဘာလဆိုကြပါစို့ဒါမှမဟုတ်2ရက်နေ့အောက်တိုဘာလပဲဖြစ်စေ November 1ရက်နေ့ရဲ့အရှေ့ပိုင်းဖြစ်တဲ့31ရက်အောက်တိုဘာရိုက်ခဲ့ရင်တော့ကျွန်တော်ကရိုက်ခွင့်မရှိပါဘူးဒီနေရာမှာ salary ကျွန်တော် sample ဆက်ရိုက်မယ် amount 200 enter save pattern နှိပ်ကြည့်ပါမယ်ဆိုတော့ဒီနေရာမှာ access deny ကျွန်တော်ရိုက်ခွင့်မရှိဘူး
2ရက်နေ့အောက်တိုဘာဒီ fall outside acceptable transition date သတ်မှတ်ထားတဲ့ခွင့်ပြုထားတဲ့ user date range ရဲ့အပြင်ဘက်ကိုရောက်နေတယ်ကျွန်တော်ရိုက်ခွင့်မရှိဘူးဆိုတဲ့သဘော there's no right to override လည်းလုပ်ခွင့်မရှိဘူး okay နှစ်ရင်ကျွန်တော်တို့က save မဖြစ်တော့ပါဘူး game များတချို့ transition တွေ edit လုပ်ဖို့လိုအပ်ခဲ့ရင်တော့ override by admin password နဲ့မှသာလျှင်ကျွန်တော်တို့ရိုက်ခွင့်ရမှာဖြစ်ပါတယ်သို့တော်လည်းပဲကျွန်တော်နောက်တစ်ခုခွင့်ပြုထားတာကတော့အောက်တိုဘာလအတွင်းမှာ journal ကိုတော့ရိုက်ခွင့်ပြုထားတယ်ဆိုရင် GL ထဲမှာရှိတဲ့ journal entry မှာ testing စမ်းကြည့်ပါမယ် new date ကတော့ကျွန်တော်31ရက်နေ့အောက်တိုဘာလကျွန်တော်ရိုက်ကြည့်မယ် depreciation debit 10 exam မှာကျွန်တော်ရိုက်ကြည့်မယ် credit ကတော့ accumulated depreciation 10ရိုက်ကြည့်မယ်တော့ဒီ day range ရဲ့အပြင်ဘက်သို့တော်လည်းပဲ journal တစ်ခုတည်းကိုပဲခွင့်ပြုထားတယ်ကျွန်တော် save လုပ်မယ်ဆိုရင်တော့ journal entry ဆိုတော့ရိုက်လို့ရပါတယ် don't need to use other transition များဖြစ်တဲ့ sales to purchase တွေ stock transition တွေအားလုံးဒီ November တလတည်းမှာပဲခွင့်ပြုထားတဲ့ PBN မှာပဲရိုက်ခွင့်ရ၍ journal entry ကတော့အောက်တိုဘာလ adjustment ရမယ် future date ဖြစ်တဲ့ကျွန်တော် December လကိုလည်းရိုက်ခွင့်မရတာကိုကျွန်တော်စမ်းကြည့်ပါမယ်22 salary 300 save လုပ်မယ် okay ဒါဆိုရင်ကျွန်တော်က save လုပ်ခွင့်မရဘူး deny access ဖြစ်တယ်တဘောကတော့သတ်မှတ်ထားတဲ့ period တစ်ခုတည်းမှာပဲလုပ်ခွင့်ရမှာဖြစ်ပါတယ်ဆိုတော့ဒီ period ကကြတော့အမြဲတမ်းကျွန်တော်တို့က report final report ကိုကျွန်တော် circulate လုပ်ပြီးတိုင်း publish လုပ်ပြီးတိုင်းကျွန်တော် admin လုပ်တဲ့ master level ကိုင်းနေသူက date range ကိုပြောင်းပေးနိုင်ပါတယ်ဆိုတော့ချို့သော organization တွေက 1 month ကျွန်တော်တို့ log လုပ်တာရှိတယ်သို့မဟုတ်ဘဏ္ဍာရေးတစ်နှစ်စာကိုခွင့်ပြုထားတာရှိတယ်သို့မဟုတ်တစ်ရက်စာလောက်ကိုပဲကျွန်တော်တို့ကခွင့်ပြုထားတာတွေလည်းရှိတယ်ဆိုတော့တစ်ရက်စာကိုပဲခွင့်ပြုထားမယ်ဆိုရင်တော့ admin user သည် other user တွေမလာသေးခင်အမြဲတမ်း date ကိုဝင်ချိန်ပေးနေဖို့လိုအပ်ပါတယ် okay အခုလိုမျိုး SQL နဲ့ပတ်သက်တဲ့ tips and tricks တွေ software နဲ့ပတ်သက်တဲ့ tips and tricks တွေကိုဆက်လက်ပြီးလေ့လာနိုင်ဖို့အတွက်ကျွန်တော် YouTube channel ကို subscribe like and notification လုပ်ထားပေးဖို့တောင်းဆိုပါတယ်ကျေးဇူးတင်ပါတယ်